ုကဘတ်တော်ကတော့ပြဿနာတွေကိုကြုံတွေ့နေရတဲ့သူတွေအတွက်ရည်ရွယ်ပါတယ်။တကယ်လို့မိတ်ဆွေကဘာမှအခက်ခဲမရှိဘူး။ကျွန်တော်ကျမဘဝမှာအလုံးအစင်ပြေတယ်ဆိုရင်ဒီနေ့နှုတ်ကပတ်တော်မိတ်ဆွေအတွက်ဖြစ်ချင်မှဖြစ်လိမ့်မယ်။ဒါပေမဲ့အခုကာလမှာသင်ဟာအခက်ခဲတွေပြဿနာတွေနဲ့ရင်ဆိုင်နေရတယ်။သင်ကိုမနော်နတ်ဆိုးတွေအများကြီးကနှောက်ယှက်ဖို့ရန်အတွက်ကြိုးစားနေတယ်။လူတွေအများကြီးကလည်းဖိအားပေးတဲ့အရာတွေကြုံတွေ့နေရတယ်။သင်မိသားစုတွေမှာအခက်ခဲတွေကြုံရတယ်။သင်အသင်းတော်ထဲမှာအမှုတော်ထဲမှာသင်နိုင်ငံထဲမှာဖိအားတွေပြဿနာတွေရင်ဆိုင်နေရတယ်ဆိုရင်အဲ့ဒီသူတွေအတွက်ဒီနေ့နှုတ်ကပတ်တော်ကဖြစ်ပါလိမ့်မယ်။ကျမတို့ကပြဿနာတွေအခြေအနေတွေစိုးတဲ့အခါမှာဘာဖြစ်တတ်ကြလဲလူရဲ့တဘာဝအရာဆိုရင်အခြေအနေတွေထဲကိုမျောပါပြီးတော့ငါတော့ဆုံးရှုံးတော့မှာပဲငါတော့သွားတော့မှာပဲငါဘဝကတော့အနှုတ်ဖက်ကိုဥတီနေပြီလို့လူတွေကထင်တတ်တယ်ဒါပေမဲ့ဘုရားသခင်ကကျမတို့ကိုအဲ့ဒီအခြေအနေထဲကနေပြီးတော့ပြန်လေပြီးတော့တိတ်မတ်ပေးပြီးကျမတို့ကိုမဆချီပင့်ပေးပြီးတော့နောက်ထပ် next level ကိုပို့ဆောင်ပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်။ hallelujah အာမင်အဲယန်သူကစိုးဖို့ရန်အတွက်ကြံစီတဲ့အရာတွေကဘုရားသခင်ကကျမတို့အတွက်ကောင်းဖို့ရန်ကြံစီနေတဲ့အရာတွေဖြစ်လာမယ်။ဘယ်နှယောက်ယုံကြည်လဲ hallelujah ကျမတို့အဲ့လိုပဲယုံကြည်ရယ်အခုကာလမှာကျမတို့မြန်မာနိုင်ငံမှာဆိုရင်လည်းအလွန်ခက်ခဲတဲ့ကာလတစ်ခုကျမတို့မမျှော်လင့်ထားဘူးရင်ဆိုင်ကြုံတွေ့နေရတာဖြစ်ယန်သူကတော့စိုးဖို့ရန်အတွက်ကြံစီတာပဲဒီအခြေအနေကိုဒါပေမဲ့ဘုရားသခင်ကအဲ့ဒါတွေအားလုံးကိုအကောင်းအဖြစ်ပြောင်းပေးမှာဖြစ်တယ်အရေးကြီးတာဘာလဲဆိုဒီအခြေအနေအแทမှာကျမတို့ကမျိုးမပါသွားဖို့လိုအပ်တယ်ကျမတို့ကစိတ်တမကျသွားဖို့လိုအပ်တယ်ဝိညာဉ်ရေးထဲမှာဆက်လက်ပြီးအားကြီးနေဖို့ရန်အတွက်လိုအပ်တယ်အချို့လူတွေခက်ခဲတဲ့အတွက်ကြောင့်မချီးမွမ်းနိုင်တော့တဲ့သူတွေရှိတယ်အချို့လူတွေခက်ခဲတဲ့အတွက်ကြောင့်စုမတောင်းနိုင်တော့တဲ့သူတွေရှိတယ်ကျမအားပေးခြင်းတယ်မိစေတင့်ရဲ့နေရာကိုသင်ပြန်ယူပါအာမင်သင်မတည့်ရက်ရမယ့်နေရာမှာပြန်ရက်ပါဖခင်သားသမီးအနေနဲ့ယုံကြည်သူတယောက်အနေနဲ့ရဲရင်စွာနဲ့ယုံကြည်ခြင်းရှိပြီးချီးမွမ်းခြင်းနဲ့ပြန်လည်မတည့်ရပါဖခင်ကကျမတို့ကိုဆုံးရှုံးစေမှာမဟုတ်ဘူးအဲ့ဒီအခြေအနေတွေကနေပြန်လည်ပြီးတော့တဲ့မတ်စေမဲ့ဖခင်ဖြစ်တယ် hallelujah တနေ့မှာစာရန်ကအယံနောင်တရလိမ့်မယ်သင်သူတင့်ကိုနှောက်ရက်တဲ့အရာသူတင့်ကိုနှောက်ရက်တုံးကအမြင့်ပြတ်မဖြတ်လိုက်ရဘဲနဲ့ကြံခဲတဲ့အရာကိုသူနောင်တရလိမ့်မယ်မောရှေကိုတစ်ချိန်လုံးကအဲဂုရုပြည်မှာမွေးတဲ့အခါမှာအဲဂုရုဖာရောဘုရင်ကဘာလို့ဖို့ကြိုးစားလဲဆိုရင်ယောက်ျားလေးမွေးတဲ့လူတွေကိုတတ်ဖို့ရန်အတွက်ကြိုးစားတယ်။ဒါပေမဲ့သူ့ရဲ့အမမီရီယန်ကဘာလုပ်ထားလဲဆိုသူ့ကိုချင်းနှောင်းလေးထဲမှာထည့်ပြီးတော့ရေထဲမှာမျောလိုက်တယ်။သူ့ကိုလုံခြုံစွာနဲ့ဝတ်ပေးလိုက်တယ်။အဲ့ဒီအခါမှာမောရှေကတရက်ကြတော့ဖာရောရဲ့လက်ထဲကနေဣသရေလလူတွေကိုပြန်လည်လူယူတဲ့လူဖြစ်လာတယ်။ဟာလေလုယာ။ဘာအမြင်ရလဲ။ခက်ခဲတဲ့ပြဿနာတွေကြားထဲမှာဖယားခင်ကသူဝတ်ထားတဲ့လူတွေရှိရဲ့။အဲ့ဒီလူတွေကိုရန်သူထီလို့မရဘူး။မိษွေကိုရန်သူထီလို့မရဘူး။ဘာဖြစ်လို့လဲဆိုတော့မိษွေကဖယားခင်ရဲ့ဝတ်ထားတဲ့လက်နက်ဖြစ်တယ်ပြောပါအောင်ကျွန်တော်ကဖယားဝတ်ထားတဲ့လက်နက်ဖြစ်တယ်။အာမင်အခုကာလမှာပြောင်းလဲမှုတွေကိုယူဆောင်လာဖို့ရန်အတွက်ဖယားခင်ဝတ်ထားတဲ့လက်နက်ဖြစ်တယ်အဲ့ဒီလက်နက်ကယန်သူကနောင်တရသွားတယ်မိုးရှေကိုငါမဖျက်ဆီးလိုက်ရတာငါအရင်နောင်တရတယ်ကွာဆိုပြီးတော့သူတနေ့မှာတော့သူ့အတွက်ဆုံးရှုံးမှုအကြီးကြီးကိုကြုံဖို့ရန်အတွက်ဖြစ်လာတယ်အာမင်ကျမရဲ့တက်တာတွေမှာလည်းတစ်ချိန်လုံးကကျမကိုစာရန်ကအထင်သေးခဲ့တာအာဒီကောင်မလေးတော့အားငယ်တဲ့ကောင်မလေးဘာမှလည်းမလုပ်တတ်ဘူးပညာလည်းအများကြီးမရှိဘူးသူများနိုင်ငံမှာရောက်နေတဲ့ကောင်မလေးဆိုတော့ဘာမှမလုပ်နိုင်တော့ဘူးဆိုပြီးကျမကိုသူကခြံခဲ့တာသူများတွေကိုသူဖျက်ဆီးတဲ့အချိန်မှာကျမကိုဘုရားသခင်ကဝတ်ထားပြီးတယ်ဘုရားသခင်ကကျမကိုသူ့ရဲ့လျှို့ဝှက်လက်နှက်အနေနဲ့တရက်မှာထုတ်သုံးဖို့ရန်အတွက်ပြင်ဆင်ခဲ့တာဖြစ်တယ်ယန်သူကကျမကိုအထင်သေးပေမဲ့ဘုရားသခင်ကကျမရဲ့အသက်တာထဲမှာကြီးမားတဲ့အလုပ်တွေကိုလုပ်နိုင်တယ်ဆိုတာမြင်ခဲ့အဲ့တော့ကျမအဲ့ဒီအခြေအနေထဲမှာကျမစိတ်တမကျပဲနဲ့ကျမဟုတ်တယ်အားငယ်စေအပြည့်ရှိရယ်ကျမမှာယူပါယုံကြီးကြီးမားမားလည်းမရှိပါဘူးကျမရဲ့အကြီးမားဆုံးယူပါယုံကဘာလဲဆိုဖုန်းတစ်လုံးဝယ်ဖို့ဖြစ်တယ်မလေးရှားနိုင်ငံကိုလာတာတော့လွန်ခဲ့တဲ့ဆက်၄နှစ်ကမလေးရှားနိုင်ငံကိုဘာကြောင့်မလို့ရောက်လာလဲဆိုတော့ဖုန်းတစ်လုံးဝယ်ဖို့ရန်အတွက်ရောက်လာတာဒါပေမဲ့ကျမမှာဘာမှမရှိပေမဲ့ကျမရဲ့အထဲထဲမှာအသက်ရှင်နေကြီးမြတ်တဲ့ဖခင်ရှိလာတဲ့အခါမှာကျမကြီးမားတဲ့အမှုတွေကိုလုပ်တဲ့သူဖြစ်လာတယ်။ရန်သူရဲ့နိုင်ငံကိုဖျက်ဆီးတဲ့သူဖြစ်လာတယ်။ hallelujah ။အမေကျမတို့ကဘာလုပ်ဖို့လို့လဲ။ပြဿနာတွေကြုံရတဲ့အခါရန်သူကကျမတို့ကိုတိုက်ခိုက်ဖို့ကြိုးစားတဲ့အခါကျမတို့ကိုသူဖျက်ဆီးလို့ရပြီလို့ဖြေးချောက်တဲ့အခါမှာစိတ်တကျသွားဖို့မဟုတ်ဘူး။ပြန်လဲမတ်တရက်ဖို့ဖြစ်တယ်။ကျမနဲ့အတူဝန်ခံမအောင်ပြန်လဲမတ်တရက်ဖို့ဖြစ်တယ်။အာမင်။ကျမ်းစာထဲမှာဒီလိုပြောတယ်ဖြောင့်မတ်သောသူကခုနှစ်ကြိမ်လဲရင်လဲထလိုက်မယ်။
Hallelujah. အဲ့တော့ကျမတို့ဒီဟုတ်တယ်ရန်သူကကျမတို့ကိုတွန်းချဖို့ရန်အတွက်ကြိုးစားတယ်။မွေးစေးဝါးတွေတွန်းချဖို့ကြိုးစားတယ်။စိတ်ပြည့်ခြင်းတွေကိုတွန်းချဖို့ကြိုးစားတယ်။အားငယ်ခြင်းတွေတွန်းချဖို့ကြိုးစားတယ်။ပဝင်းခြင်းကလူတွေရဲ့ဖိအားတွေအပြည့်တွန်းချဖို့ရန်အတွက်ကြိုးစားတယ်။အချို့လူတွေမိတ်ဆွေခက်ခဲတဲ့အရာပြောလို့တော့မှဘသူကမှပြောပြလို့မရလောက်အောင်ကြီးမားတဲ့ပြဿနာတွေနေစဉ်ရင်ဆိုင်နေရတာ
ပြောင်းမှာကျမနဲ့ဒူဝင်ခံမှာငါဖြောင်းမတဲ့လူဖြစ်တဲ့အတွက်ကြောင့်ပြောင်းမှာကျမနဲ့ဒူဝင်ခံမှာငါဖြောင်းမတဲ့လူဖြစ်တဲ့အတွက်ပြန်လဲပြီးတော့မတက်ရရမယ်အာမင်ပြန်ထလာပါပြန်ထလာပါပြန်ထလာခြင်းကဖျားလူတွေရဲ့လောက်ရဖြစ်တယ်ကျမရဲ့လက်ထဲမှာဒီမှာဘောလုံးလေးတစ်လုံးရှိတယ်အဲ့ဒီဘောလုံးကဘောင်စီဘောလ်စ်လို့ခေါ်တယ်သူကပြန်ပြန်ပြီးတော့သူကထလာတဲ့ဘောလ်စ်ဖြစ်တယ
cut piro money, to do pian piro, pian canlara. It tomorrow that are maledillo bansi, people payat can loge. Pitcha like day, tabime, pian piro to ha do piandala. Hallelujah. Every tomorrow got sapia chinny regani twalabi. Then shun no win you know yet the guru, apian sapia chinny go jaw lumbi. Pian piro tomorrow twalare, so ye, papiamele. Tomorrow yet that da, apian. Jimare Amuri Piakin Buluyama Pite. Devil is in trouble. Yandua Aji Aje. Dokaya Doma Pite. Do tenara to think of pitcha like the edra. Then some show nobilo to tenara. Then to think of don't chala the edra. Diluara Piamatana, I know Bulo to tenara. Dabimetin at him attention or winning or yet the guru shireka. Then her cana ye shirekama, hallelujah. Then you at him, di rubber balls got to a resistant shire. Di rubber balls got to at him a bounciness to re cana ye shire. Pianle be a don't and I need di niji et don't ago, pianle be a don't and I need con ashi. Dini tamari at him a pitanari go don't and I need tension or winning or yet the guru shire. Yeshu crito would te jingani tam yao sire. Told the guru what tamari at him at the shinny. Be yagama tingle, lay chalumia. Pure be yagama nago, lay chalumia. Ame, devil is in trouble. Yendugaro, doka, a gigi young baby, pity. Hallelujah. And I'm not a payat can dee. Tingle. Paya gigi, don't we are as a theatre, don't gargoy target. Ting up payat can, Leo will let nap pity. Hallelujah. Ame, moshi lube itrila luri, gate them boya and drap. Payat can miss you, chan hara pity. Yeshu Kritoga, the Jing was Shimbian Tammy of the Lube. In each Maru delay, Palube, Kakari Pietanari Pipsy, Eric Kate, a Terry and Ibro, Tammy of Melu, Jung Jijin Shiba. How the Tong Yet or Yeshuha, the Jing would do Akiri, Tamarinam, but yet and kill. How the Kulose Marotin Pietanari Tema, Nini Yare. Ha, Nabedo, Ditian Piantan, I'm lay. A Yimiji then had Piantan, I made Surago, Jung Jiba. Jamaruga. Jamaria da Pane do lace was how to also vaso, no, so out also Lucia Bashi lace, eh? Jamaro can name Yai bar at Hedema. No, a potama can do dia can that they are can sad the Piemono. A row a coot than Joan Niare yard, then boy, but a ma can pin pilime. The moon that they are can pin pilime. A ready sa o tomorrow would to the old so vaso, would to the old man so, eh? Nene, zeshe, mene, a canny, she, do it, hema, ola mobula, and a canny must say, Lucia's yari bar. Eight hema, papa, get the nari bar. Okay, and tomorrow, Paddy, sa, Paddy, Luaro, ha, get the nari, so jaida bono, say, Lucia's yari, zero, hola, and me, get the nari, jomiare, tere, zakam, camiaro, the naziabo. The Kalima, tomorrow, and zakam, piani, dade. Tomorrow, ye. At the daga, disa, opiate, so tomorrow, let she jom nere, a chinga, yen, zeshing, dade. No, the Nari, Miai Jong Yare, Mamio Lent Harari Zakanga, Jinsai, Layare, a cameo much maru, Yoshi need up, take on Chenine, a Kuchema. I mean, Miss Tibua Palaisuri, Eddie a canga, a soma hopu chitter. Hallelujah. Eddie Saoma, Eddie a canga, a soma hopu, Eddie a canga, Zeshing that they a canman she did it. A song so in now some chapter, now some chapter, much maru the Amira Omine duty chitter. Hallelujah. And I'm a me bane. Ame, Jamaro di a soma, aum yame dure. A song of Jamaro got jodi tabu lure. A kuleshi a chama, Jamaro di Belube yin sanyasa, Belube Jamaro go pitabu and a josa josa, a soma Jamaro got a bob biandalama pede. Biawanga, a soma biandalauma. A soma now a min zong of Piat king a bobby oma pede. Nga a shonema,
Masongshongyao. Hallelujah. Amen. Jemaah itu jangan sampai payah. Jemaah yang sudah duduk asal akan jitu angete kau jemaah itu gua pasai jene. Jemaah yang sudah duduk asal akan jitu angete. Dua mesu payah. 1, 2, 3. Sholo amione Dawei amioro di jam nyenzwa setaiy. Dawei di ato pualia. Sholo amiodi ayui yolia sijai. Biro angge tungsa shi tungsa kau le cuma pasi jene. Shin biyeng ale itrela amio nai minda apa todu, cimya todu debadi. Jene songjang utenu mati dlo. Ngadi bete kaya yue shin biyeng apa tole. Jene ane I zero bata apa to iduro di. Ngat lunyue aji jai. Matiada pin piu do dugo. Mimi apa jene alia thara paya sepiro muzi dlihu. Mimi jono a maino mui. Biro zaman itu teman aku tu kan ni satu angin nasan ni golap hasilnya. Nama thodu go payu itu relasi me ayah na dawai go cimya domu I thodu a tadi kanomulya senalau ni nyinyu tipiye ngalu go pisong zemido yeshe ida dawai go ngadu ya bihu menomu I amen. Zaman bamiyan dale so dawai di Pihak yang betul cina tu ye bawa ada dah sabu kiri, ame show lu ni ama dahui ko pihak yang ngah tapi de, tapi ni ya semua hodie, tak ada macam mana awam yang jen tak kuya bi dua rekama, ini yang ngah ruya semua luten, ini ya semua hodie benar, dahui ya bahu jongya le sukuna macam mana pat dua re, tapi ya tu dia zang kan ni tung angin tung zat tung zat kuma zero zero tap seto itu lo di ngah terlunyai aji tapi ni. Jemaru tu dah malay, tapi boleh awam biro tak ada yang mah aneh le cini, cungya tak terlalu sura, cungya tak barai. Bawa sura jemaru ni rambo barai, ni neng sura kalari jemaru amu piatan yar. Bawa mah, berduka mah tetap mati, tapi dia tuan ini sura masih. Tak kali mah tau moyau le cini ye, tak kali mah jangan orang tuan le cini ye. Aku kalau mah mesti jangan orang piatan ni yar, piatan piatan. Acheu luri ale tau mo masih ni le cini piatan piatan. Emem belu cini meh yau yau. เยจีอะไรดิจะมารู้ดิอะไรเนี่ยมาเป็นสมดามาไม่เข้าผู้จะตีบอลเลยแต่เอามาชินเลยว่าเลยงาอันนี้เรื่องเอามาชินเลยไม่เป็นเลยไม่เทมานะใจว่ามาชินเลยดูว่าเลยงาอันนี้เรื่องใจว่างกาลามาเป็นชินเลยไม่รู้ไม่เทมานะอเมเยจีอะไรก็สมดับเชิดเออแต่มันเอาวุฒิมาคุณอาจจะมารู้พักเคเลยบาบิโอเลสโลเชงาเส้นลงเนี่ยนิยมตีพี่เวงาโลโก้พี่ทรงจีมีดู ยี่จีอะไรก็บาลเลยพยายามเอลูโก้ยี่จงจีบอยันรักกันยี่จีอะอาส่งแต่มาพยายามเอลูโก้ยี่จงจีเรดูพี่ปุ๊บจะมารู้กันจูใจยามาพี่เลยดาวิกาอาส่งแต่มาพยายามเอลูโรโก้ยี่จงจีเรดูพี่ละอเมรู้จะมารู้ยังบอกว่าดิอันนี้อันนี้อันเจ้าอาลงดิอาส่งมา Payahnya alur opsi zombie yang adua pete sorago tiri soye. Aku tenjong ni ada jangan kala adua le tenjizu ro cima naik macam ni. Hallelujah. Tenjangan kala adua payah jizu ro cima ma. Tapi lo le, hari ini mateng o payah kini ten beju ne yari si. Hari jangan kala ma payah kini ten o biubi me yari si. Di iya kat ne ma payah kini alur opsi zombie yang adua atau no kamu pi lali me. Hallelujah. Acho luriga Aumnya ni tu rego cipi lo, hanga tu lo pichen lai dah. Tapi mesui tu piatan kaya le jangan kalau pihon cipi mesui, ten tu lo pichen oma mahu bu. Tengah le, ngalam yang macam jemu, ngalor asyong ni ngam yinzain jemu, ngalor nalong dah cikoya le elok deh ngam piatan jemu lo ten senami mah tengah le. Ame jangan kalau di le, pihah alur opie zompo yang tu pite so ten ting, aku kalau mah beli, tenha pihon le biro. Hallelujah, kau apa pihon le? Yang tala ya macam ni, elok pihak ni kena omega macam ni, ngadi alpha ni omega macam ni lupa ni, pihak kena omega sura asom, cuma ruh bawa ye asom utam mata pihak ni kena, ame cuma ruh bawa ye asam utam mata le tu macam ni, asom ale pihak ni kena ber asom utam macam ni, cuma ni tu wenka mau ngaye omega kah pihak ni kena macam ni. Amin. Or cuma ruye omega kah payah dikemcet eh. Cuma ru di aku lashi achi ni mabe asomta tua mama hobi. Hallelujah. Cuma ruye asomta di asat tayu jimali me. Cuma ruye asomta di yaku achi ni tayu awmian lay me. Or di achi ni mabe ngam yeren niya mama hobi sura. Ti biro
พยาธิเกณฑ์อปอมาสิทธิ์ชะมุสิบาดิจုံเนี่ยได้อะไรเท่มาสิทธิ์ดําไม่จะตัวบาเนี่ยพยาธิเกณฑ์ก็จมารูโกอกางซงโดบวาอัตตะดาผิดพ่อยังตัวปูส่องไปนี่ดาผิดเลยสาอุตโตโกจมารูผัดยินน่ะมาไอ้สาอุกก็บ้ามาพล็อตทวิสต์ดิไม่ป่าวล่ะบ้ามาสิทธิ์ဝင်ซาเสียก้าวเนี่ยอคันนี่ไม่ป่าวปัตตนาแล้วไม่ป่าวสิทธิ์หลุช้าเสียแล้วไม่ป่าวส่วนไอ้สาอุกก็ผัดฉินล่ะดีได้มั้ยเนาะ ဟာလာအစအနေအဆုံးကဘာဇလန်းမှမရှိဘူးမနဲ့မိုးလင်းတယ်သူဈေးသွားတယ်ဟင်းချက်တယ်အဲ့လိုအကြောင်းတွေပဲရေးထားတဲ့စာအုပ်ကိုဖတ်ချင်လားဘယ်သူကဖတ်ချင်လဲမဖတ်ချင်မှုဖြစ်တယ်ပြီးတော့ကျမတို့သိတယ်အဲ့ဒါကတကယ်ဘဝမဟုတ်ဘူးဆိုတာသိတယ်အဲ့လိုဘာမှစိတ်ဝင်စားစရာမကောင်းတဲ့အရာတွေပဲရေးထားတဲ့စာအုပ်ကိုဘယ်သူကမှအချိန်ကုန်ခံပြီးတော့မဖတ်ကြပါဘူးတကယ်လက်တွေ့ကြတယ်လို့လဲမခ
reality ဖြစ်တယ်။မိတ်ဆွေတင်တယောက်လည်းကြုံနေရတာမဟုတ်ပါဘူး။ကျမလည်းကြုံရတယ်။လူတိုင်းကြုံရတယ်။အချမ်းသာဆုံးပုံကိုယ်တွေလည်းကြုံရတယ်လို့စင်းရနေတဲ့ပုံကိုယ်တွေလည်းကြုံနေရတာဖြစ်တယ်။လူတိုင်းဟာသူရဲ့ဘဝမှာစိတ်ဝင်စားစရာကောင်းတဲ့ကျမကတော့စိတ်ဝင်စားစရာကောင်းတယ်လို့သုံးတာပေါ့အချို့အတွက်ကတော့စိတ်ပြည့်စရာကောင်းတဲ့ဟုတ်လားအချို့အတွက်ကတော့လေအလွန်စိတ်လှုပ်ရှားစရာကောင်းတဲ့အချို့ကတော့စိတ်လှုပ်ရှားစရာလို့မသုံးချင်ဒုက္ခများတဲ့အချိန်ကြုံကြုံရတာဖြစ်တယ်အဲ့တော့စာအုပ်တွေထဲမှာတော့အဲ့ဒီအခန်းကဘာအဖြစ်ဆုံးအချိန်လို့လူတွေကသတ်မှတ်လဲဆိုဇက်ရှင်အသက်ဆုံးအခန်းလို့သတ်မှတ်တယ်ဆိုရင်ကျမတို့ဘဝမှာလေအဲ့ဒီခက်ခဲတွေပြဿနာတွေကြုံရတဲ့အချိန်ကအကောင်းဆုံးအချိန်ပဲဖြစ်တယ်အာမင်ပြောပါအောင်အကောင်းဆုံးအချိန်ပဲဖြစ်တယ်။အဲကျမကတော့ဒီလိုမျိုးသင်ပြောချင်တယ်။သင်ရဲ့ပြဿနာတွေကသင်ရဲ့ဆုတွေဖြစ်တယ်။ဟာလေလုယာ။ပြဿနာကပဲသင်ကိုဆုရစေတာ။ပြောပါအောင်ကျမလည်းအတူငါ့ရဲ့ပြဿနာငါ့ရဲ့ဆုဖြစ်တယ်။ကျမတို့ကအကဲလို့မြသင်ရသင်ရဲ့မိသားစုတွေမှာပြဿနာကြုံနေရတယ်ဆိုရင်ဝတ်မထားပါနဲ့။အချို့တွေကပြဿနာတွေကြုံရရင်ဘာဖြစ်လဲတိတ်တိတ်ကလေးနေဘယ်သူမှပေးမသိစေချင်။ဟောသူများစိတ်ဆင်းရဲမှာစိုးလို့စိတ်ဆင်းရဲစေခြင်းတဲ့ပုံစံနဲ့ပြောရင်တော့စိတ်ဆင်းရဲမှာပေါ့ဒါပေမဲ့တဲ့ပြဿနာကိုမဝတ်ထားဘဲနဲ့ပြောပြမယ် okay တဲ့ home stay မှာဖြစ်ဖြစ်တဲ့ disciple group မှာပဲဖြစ်ဖြစ်ကျွန်တော်ကတော့ကျွန်တော်ရဲ့မိသားစုထဲမှာငွေကြေးပြဿနာတွေအကြီးကြီးကြုံနေရတယ်ဒါပေမဲ့ကျွန်တော်ယုံကြည်တယ်အဲ့ဒါအဆုံးမဟုတ်ဘူးဖြစ်တယ်ဖခင်က omega ဖခင်ဖြစ်တယ်ကျွန်တော်ကိုအဆုံးတိပို့ဆောင်မယ်အဲ့ဒီအဆုံးမှာကျွန်တော်ဟာအောင်မြင်ခြင်းရမယ်လို့ယုံကြည်တယ်Hallelujah. အဲ့ဒီပြဿနာသင်ကြုံရတာဒီဘာကြောင့်ကြုံရသလဲ။ဒါသင်ရဲ့စုဖြစ်တယ်။သင်ဟာအဲ့ဒီပြဿနာကိုကြော်လွန်ပြီးတော့အောင်မြင်ခြင်းကိုရမှာ။အပြဿနာတွေကိုလူတွေကသူရဲ့ mindset ထဲမှာပြဿနာကိုကြုံရတာကငါအားနေလို့ပြဿနာကိုကြုံရတာကငါကမကောင်းလို့ဆိုရယ် mindset ထဲကနေကျမတို့ထွက်လာဖို့လိုတယ်။ကျမ်းစာတွေမှာကျမတို့ကြည့်ကြည့်မယ်ဆိုရင်ဖခင်ဘိတ်သိက်တဲ့လူတွေကပြဿနာတွေကိုကြုံရတယ်။အဲ့တော့သူတို့စိုးလို့မဟုတ်ဘူးသူတို့မိုက်မဲလို့မဟုတ်ဘူးအာဗြဟံအစာခေါင်းပါခြင်းကြုံရတယ်ဣဇက်အစာခေါင်းပါခြင်းကြုံရတယ်ယာကုပ်လည်းအခက်ခဲပြဿနာတွေကြုံရတယ်သူ့ရဲ့ဦးလေးအိမ်မှာသွားပြီးတော့အကျွန်ခံရတယ်ပြီးတော့တကမ္ဘာလုံးအစာခေါင်းပါခြင်းကိုယာကုပ်လည်းကြုံရတယ်ယောသတ်လည်းကြုံရတယ်ဒါဆိုရင်ဒီလူတွေကမကောင်းတဲ့လူတွေမို့လို့လားမဟုတ်ပါဘူးပြဿနာတွေကိုကြုံရတိုင်းမှာကျမတို့ကကိုကိုကိုအပြစ်တင်မို့မဟုတ်ဘူးပြဿနာတွေကိုကြုံရတာရှက်စရာမဟုတ်ဘူးပြဿနာကိုကြုံရတာဟာငါရဲ့စုပဲလို့သတ်မှတ်ပြီးတော့ hallelujah ဝန်ခံရမှာဖြစ်တယ်။ငါရဲ့စုပဲလို့မြင်ပြီးတော့ယုံကြည်ခြင်းနဲ့ယဉ်ဆိုင်ရမှာ။အဲ့ဒီပြဿနာတွေကိုကိုယ့်ရဲ့ home cell တွေမှာပြောပြခြင်းအပြင်အချင်းချင်းလေးပဲစုတောင်းပေးလို့ရတယ်။အဲ့ဒီပြင်သင်ရဲ့ယုံကြည်ခြင်းကိုသူတို့မြင်ပြီးတော့သူတို့ရဲ့ပြဿနာတွေအတွက်လည်းပဲယုံကြည်ခြင်းရလာမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့အားပေးခြင်းနဲ့ပြဿနာကိုအရှုပ်လို့မမြင်ပါနဲ့ပြဿနာကိုကောင်းကြီးလို့မြင်ပါဟုတ်ပါငါမကောင်းကြီးအများကြီးရှိရယ် hallelujah ငါရဲ့ break through လာတော့မယ်ငါရဲ့အောင်မြင်ခြင်းလာတော့မယ်ငါရဲ့ဖခင် omega ဖခင်ဖြစ်တယ်ငါတို့အကောင်းဆုံးသောအရာတွေအဆုံးမှပြင်ဆင်ထားတယ်တင့်ရဲ့အနာမှာတငယ်ချင်းရှိရယ်ဆိုပြောလိုက်ပါမင်းကြည့်ထားမကြခင်မှာငါဘဝပြောင်းလဲတာမင်းမြင်ရတော့မယ်အာမင်ကျမယုံကြည်ရယ်တင်တရားဟောနားထောင်နောက်ထပ်မိနစ်30နေတင်ဘဝပြောင်းလဲတော့မှာဖြစ်တယ်။တင်ရဲ့အတွေးခေါ်တွေပြောင်းလဲတော့မယ်။တင်ပြဿနာကိုမြင်တဲ့အမြင်တွေပြောင်းလဲတော့မယ်။တင်ရဲ့လုပ်ပုံကိုင်းပုံတွေပြောင်းလဲတော့မှာဖြစ်တယ်။အဲ့ဘေးနာတငယ်ချင်းကိုပြောလိုက်ပါ။ငါဘဝဒီတိုင်းမရှိနေမှာမဟုတ်ဘူး။ငါဘဝအပြောင်းလဲတွေလာတော့မှာဖြစ်တယ်။ငါ့ကိုဖခင်ကအဆုံးမှာအောင်မြင်ခြင်းပေးမယ်လို့ဂရုပေးထားပြီးသား။ hallelujah အခုကစကစပဲရှိသေးတယ်။ကျမတို့ရုပ်ရှင်တစ်ခုကြည့်ရတဲ့အခါမှာရုပ်ရှင်ကဥမာဆိုပါစို့အစမှာကလေးတယောက်ကိုလူโซကပြန်ပြီးဆွဲသွားတယ်ဆိုပါစို့အဲ့နဲ့ဆိုင်
Perit dia, adik kau cuci biro. Padu ma, dah no, asam ma mahuk dia lah. Doa ma tua jawab. Lure yang cuci ya bahale so, asam ma minda pipi minda mi pipi kat dikalau biar la keme sore, no, terima ma yang cuci mushi jarap sete. Om lah mau bula. Ero, cuma lo le, tiap lure aku jom ni ada dia asam mahuk dia. Payah ke ketinggian larome. Ni mana ingat bawa payah ke ketinggian larome. Tapi atas tarik ma payah ke ketinggian larome. Tapi mita azure ma payah ke ketinggian larome. Tapi ngueje ma payah ke ketinggian larome. Dah asam ma mahoda. Biar bawa dah asam ma mahoda. Wepan ini ada dure. Tapi di ni ama be. Sara ia songsong doa bilu wepan ini dure. Tengok wepan ini dure, kaya ini dure. Tu ma pesan le mesibu, tu ma mita azule nama mesibu, tu ma longan le mesibu, tu ma ona le mesibu. Tengok wepan ini dure go piolai ba. Hey, dah asal mahal deh bulu piolai ba. Nama jaga ma, ngaha aw mimi tu piolai me. Hore, ngama pinya amyai mesibu me. Ngaya piad kaya ngaha tebahwalu mianan tapi bilu aw mianzi ma piade. Lungen itu selain ni kacau mahu jimat so di ni cuma dilupi lah melu berdua macam mana ho, berdua macam mana ho, cuma ayah angin itu deh, jenya alam mesibu, atau ayah alam mesibu, luka kain itu deh ayah alam nyai mesibu, cuma tadi mah dilupi lah melu so berdua macam ni, ame payah kendi ye, payah kendi tanai ne, ada payah cuma bawa mata tanai ne so mesu ye bawa gule tasuan tanai me, payah kendi deh, tengok le lupi mah deh, hallelujah, ada ayah jia kacau mahu ye bawa tetarik mah jen thala pulure, tengi atere mah sini deh, tension no wenye no lolo kuen bayi pulure, tengi atere mah sini, jen miro payah kendi tengok restore lupi basi, tengi nalong naku payah kendi jen le biro nyinta cium bayi basi, tengi anahari ku payah kendi kuta bayi basi, jen le biro payah kendi tan lala Ame, jangan lebih kena ye kau asyiba. Jangan lebih rupiah tanari ku donlama. Jangan tanari tema miopa matuane donlama. Hallelujah, amen. Lo, cuma lo, luriya piota jare. Piang le cintam bi, no, piang le cne, transformation pichne, change lojne, shiftne pichne. Ame cuma lo tibo ga, a piang le suraga amiran lo kamune adudu lara pichde. Cuma di jauh ni, atau ini saya lungele laga cuma dia hokele. Biar biro nak hamji ba, culuri. Apa yang lain suraga? Amieran tu ne adu adu palare apuka suasi. Atau apuka mesi bene? Apa yang lain? Apa sih lau? Tapi apa yang lain jenai lupa lagi dana. Nau ni wong so biro. Tapi ini apa yang lain tu ramyo. Tapi kan aku apa yang lain tu ramyo. Apa sih lau? Then we judge and it's a way show yeah exercise lower as I mean it and show bulu at this will show are hola mobula beyond lay daima to net a to do balare a poor cars what you might take a bullure but now beyond agent I mean that we can't have one of the agent that you look me out of the problem of the agent that we own your neighbor of any of the agent I mean tomorrow along a lojene a beyond label lojene is way a beyond lane a to do balare a poor college tomorrow pet I am up here Payah kira God of process. Payah amieran singke alu alu deh payah pi deh. Biar bang singke alu alu deh. Amit teh cara ro ari singke alu alu dah. Cuma ro tak macai pu pi deh. Payah kira alu alu deh kalau si deh. Lu cuma ro ten. Amit payah kira bedu goma asent alam biasum thare lu deh. Yang mama pensen tau. Cuma apa we mesui. Cuma ro alam a asent biang le ni deh duri mahok. Zaman Sarah ini asenten yang lain kira mahu, cuma aku pihak yang jahre ma piupian jahre, cuma aku pom tuan jahre, cuma aku cuma ye gaw ma cene, cuma ye mana cici cene, cuma ye mana cahai cene, cuma ye am kuda cene, angin cene, soyan cene, pihak yang di cuma kalari pihatan kai biru piupian pom tuan jahre apa sih dah? Eh cuma aku alung ha, asenten piene le luti aku marum siwa. Emem aja ya, senda macam apa? Emem aja ni, jumlah yang lebih tenari ya ni, biantaja apa? Hallelujah, biantaja apa? Cuma ro bobo kau ni tu pelar, biar bang cuma ni tu ngapu kau ni tu pelar, amen. Ro bungsan, aten ni cuma ro tua aja ni, soyan. Pelar kan cuma ro bungsan, aten apa? Bung tuan macam apa? Eri ayah kan jubul le, umah pelar ka, ada angu. Luda apa pensi ni kapalule? Niji mana tu go pompor?
ပုံဖော်တဲ့အခါမှာဖျက်မလို့တဲ့ယာတွေဖယ်လိုက်ရတာရှိတယ်ဒီလိုပဲကျမတို့ဘဝတက်တောက်လဲဖျားခင်ကပုံဖော်တဲ့အချိန်မှာမလို့အပ်တာတွေဖယ်ပြီးတဲ့အချိန်တွေရှိတယ်အဲ့ဒီကာလကိုဖျက်တန်းတဲ့ခါခံယူပါအာမင်ခံယူပါကျမတို့ဒီပုံစံအသက်နဲ့တွားဖို့ရန်အတွက်ကြုံနေရတာဖြစ်တယ်ဟာလေလုယာအဲ့တော့ဘေးသိက်ရှိတဲ့လူတိုင်းကပြဿနာကြုံပါတယ်ဘာကြောင့်လဲဆိုတော့သူတို့ကပိုကောင်းတဲ့ဘဝ
ပြောလိုက်ပါငါဘိသိက်ရှိလို့ကြုံရတာဟာလေလုယာပြောပါငါဘိသိက်ရှိလို့ပြဿနာကြုံရတာအာမင်ဘိသိက်မရှိလို့ကြုံရတာမဟုတ်ဘူးအာမင်အဲ့တော့ရှုံးတော့မယ်လို့ထင်နေတဲ့လူတွေတင့်ကိုဘေးနာနေကြည့်ပြီးတော့ဆရာအေးတော့ရှုံးတော့မယ်ထင်တယ်ဒီကောင်းလေးတော့ရှုံးတော့မယ်ထင်တယ်လို့ကြည့်နေတဲ့လူတွေကိုပြန်ပြောလိုက်ပါ ငါစိတ်မကောင်းမှတော့မင်းငါပြန်ထလာအောင်မယ်ဟာလေလုယာဒီကာလငါ့ကိုဖျားသခင်ကပုံသွင်းတဲ့ကာလတစ်ခုပဲငါဒီနေရာမှာအကြိုက်နေရမှာမဟုတ်ငါ့ကိုဖျားသခင်ကပို့ကောင်းတဲ့လူဖြစ်လာဖို့ရန်အတွက်မင်းကငါ့ကိုပို့ဆိုးသွားမယ်လို့ထင်ပေမဲ့ဖျားသခင်ငါ့ကိုပို့ကောင်းလာဖို့ရန်အတွက်ပုံသွင်းလိုက်တာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီလူတွေပြန်ပြောလိုက်ပါမင်းငါ့ကိုရှုံးတော့မယ်လို့ထင်ပေမဲ
တဲ့အရာကငါပို့ကောင်းဖို့ရန်အတွက်ဖခင်ကငါ့ကိုဒီကာလကိုပို့ဆောင်လိုက်တာငါဒီတဲ့ကနေပြန်ထားအောင်မယ်မိတ်ဆွေတင်ပြန်ထားသေးရင်ဘယ်တော့မှမရှိဘူးဘလောက်ပဲဆိုးရွားတဲ့ပြဿနာတွေမှာတင်ရောက်နေပါစေဖခင်ပုံသွင်းနေတယ်ဒါပေမဲ့အဲ့ကာလအထင်းမှာပြန်ထားသေးရင်မရှိဘူးတင်ပို့ကောင်းတဲ့သူပဲဖြစ်လာတယ်အာမင်ဒါပေမဲ့တင်ပြန်မထားဘဲနဲ့အဲ့ဒီအထင်းမှာအရှုံးပေးလိုက်မယ်ဆိုရင်တော့သင်ရှုံးနေသူဖြစ်သွားတယ်ပြောပါ never give up ငါပြန်ထမယ် hallelujah အာမင်အဲ့တော့ကျမတို့ဒီဒါဝိတ်လိုပဲဒါဝိတ်ကဖခင်အလိုတော်ဆောင်တဲ့လူဖြစ်လာဖို့ရန်အတွက်သူ့ကိုဖခင်ကကာလတွေအတိအကျကိုပေးကြုံတယ်ပထမဦးဆုံးသူကြုံရတဲ့ကာလတော့ဗာလေသူ့ရဲ့အိမ်မှာသူ့ရဲ့ဖခင်နဲ့သူ့ရဲ့အကူတွေကသူ့ကိုပစ်ထားကြ rejection ဆိုတဲ့အရာကိုသူကြုံရတယ်တရမှာ profession မွေလာသူတို့ရဲ့အိမ်ကိုရောက်လာတယ်။ဘယင်ဖြစ်ဘိသိက်ပေးမဲ့သူဘိသိက်ဖို့ရောက်လာတယ်။သူ့ဖေရေရှဲကတားတွေအားလုံးကိုအဲ့ဒီပွဲကိုခေါ်တယ်။ဒါပေမဲ့ဒါဝိတ်တယောက်တည်းတိုးထဲမှာသွားပြီးတော့တိုးချောင်းခိုင်းထားတယ်။ကြည့်ပါဦး။ဘလောက်တောင်မှဆိုးရွားတဲ့အဖြစ်ပြက်လဲ။ဒါဝိတ်ကကောင်းမွန်တဲ့အိမ်ထောင်မိသားစုပိုင်ဆိုင်ရတဲ့သူတယောက်မဟုတ်ခွဲခြားခြင်းတွေရှိတဲ့မိသားစုတွေမှာသူကြီးပြင်းရတယ်သူ့အကိုရဲသူ့မချစ်ဘူးဒါကြောင့်လဲသူဂေါလိယက်ကိုတိုက်ဖို့လာတဲ့အခါသူ့ကိုဝေဖန်ကြတယ်အဲ့ဒီပြင်ဒါဝိတ်ကသူ့ရဲ့အမေကကြည့်ရတာနော်နောက်မိန်းမဒါမှမဟုတ်ရင်ဟိုအဖေရဲ့ဦးစားပေးခြင်းချစ်ချင်းမခံရတဲ့မိန်းမဖြစ်နိုင်တယ်လို့လူတွေကခန့်မှန်းတယ်ဘာကြောင့်လဲဆိုတော့ဒါဝိတ်ကစံစာထဲမှာပြောထားတာ哦အမိဝန်တွေကပင်လေကျွန်တော်ကအပြစ်ဆွေးတယ်လို့ပြောတဲ့အတွက်သူ့ရဲ့မိခင်နဲ့ဖခင်ကတရားဝင်အဖြစ်မရထားဘဲနဲ့သူကတရားဝင်ရထားတဲ့ကလေးတယောက်မဟုတ်တာလေဖြစ်ကောင်းဖြစ်နိုင်တယ်ဘုရားရဲ့ရှေးမောက်မှာအဲ့ဒီခင်မှာလေဒီလက်ထက်မင်္ဂလာနဲ့ဆိုင်တဲ့ဥပဒေတွေရှိတာ哦အဲ့တော့အိပ်ညက်တွေကိုချိုးဖောက်ပြီးတော့ရထားတဲ့ကလေးလေဖြစ်ကောင်းဖြစ်နိုင်တယ်သူကပြောရမယ်ဆိုရင်အတိတ်မှာကောင်းတဲ့အတိတ်လည်းမရှိခဲ့လူတွေရဲ့ကဲ့ရဲ့ချင်းပြစ်တင်ချင်းနေသူကြုံရတယ်အဖေရဲ့ rejection ကိုသူခံစားရတယ်အခြားလူ reject လုပ်တာအဲ့လောက်မခံစားရအောင်ကိုအချစ်ဆုံးသားတွေအတွက်ဆိုအဖေဆိုအာအကိုရဆုံးเนาะသူတို့ရဲ့ hero ဖြစ်တယ်အဲ့မဲ့အဲ့ဒီ heroes ကကို reject လုပ်တဲ့အရာကိုသူခံစားရတယ်ဘလောက်တောင်ဆိုးရွားလဲအဲ့ဒီ rejection အဲ့ဒီညှင်းပယ်ခံရခြင်းကဒါဝိတ်အတွက်အရင်ဆိုးွားတဲ့ခံစားချက်ဖြစ်တယ်အဲ့မိစွေအဲ့ထဲမှာဒါဝိတ်ကြရှုံးခဲ့လားမရှုံးခဲ့ပါဒါဝိတ်အိမ်ကိုရှင်မွေလာရောက်လာတယ်တားတွေတယောက်ပြီးတယောက်ဘိတ်သိမ့်ဖို့တဲ့ရှင်မွေလာစူးစားတယ်စီဘူးကိုလောင်းဖို့စူးစားတယ်ဒါပေမဲ့စီဘူးကစီရမထွက်ဘူးမထွက်တော့မဟုတ်ပါဘူးเนาะဒါကတော့ကျွန်မပြောပြဖယားကံပြောတယ် no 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 နောက်ပြန်ဆုပ်ဒီလူမဟုတ်နောက်တယောက်ကိုဘိတ်သိမ့်ဖို့စူးစားတယ်ဘလို့ပဲရှင်မွေလာကစီကိုတုံဖို့စူးစားပြီးမဲ့ဖယားကံရက်ထားတယ်မဟုတ်ဘူးဒီလူမဟုတ်ဘူး तू आ နောက်တယောက်လာလာလာနောက်တယောက်ဘီတယောက် तू ခေါ်ပြီးတော့ဆန်းနေတပိမဲ့တယောက်မှမဟုတ်ဘူးအန်အိုးစရာကောင်းနေဖျားသခင်ကတင့်ကိုရွေးချယ်ထားတယ်ဆိုရင်အဲ့ဒီဘိသိက်ကတင့်အတွက်ပဲဖြစ်တယ်
Amen. Then I lay in a low. Then have gay chin a yawn a low. Luria pong wait has in a yawn a low. Luria got them with shum chat hollow. Now my yap. Payat can not think of court of the payapet. Hallelujah. Be about to worry to be about. Happy and tanine. Bajan race of payat can now to rape payapet. Hallelujah. Amen. That we got Luria gay chin him a yawn a baby. Payat can not do to marry payapet. Shamwila. Say the jad or a tari, the yaw mamodeca. Ye shall meet it. Mema tashi dila. Come, ye shall be heard a tati or she, oh, Torema, no, do I be too jamny. Come as ujauma. Dame Shimula papulis, Tawim labene, the boy on amlone. Docoar. And how's your cone? Tawi lilayo. Dawi for my sea long neck, I see a jala. Hallelujah! Hallelujah! Payad the king, I think, will wake out hard up today. Payad king, I think, will tumare pay. Luri along, I think, will reject lobby me. A chain in it along, I think, will pay so be me. Below a peso, peso, then will pay out tumaye. Then, ha, I show name at the long near the ajam she will pit. Jama boat the tari, my jama attack hiding, I care about it. Luri, take high moop, but winch, take high mooch, my. Say pine sign, die kaimuri kaya. Dame an ozia gone ya palis, paya ye bait the gajmao to ma beat up shed. Paya can bait the gajmao met the yesi. Tatam rutin boat the tarima, damn boot haba. Paya the king would damn boot haba. A loaded, weedy tap. Paya will bobby damn boot haba. A rari along a thing will sump it to a nine. A loca sump it to a nine. Passanning a thing will sump it to a nine. Chitted lurie, a chori round thing with some pit to anine, Dawe parking on you. Then a chis songs or a lurie got thing with some pit to anine. Dabby made thing of Beroma, my son Jim, my payard came pitted. And I'm with the happy and tala nine. Bilbao Jamane to Bilbao, happy and tala nine, a payard came jump pitted. Ame, Dawe got a little tala bit three upon my payow lalis or beans with it. Bedeutet ja auch. Halleluja. Amen. Also, der Mann an Ozia Gauna, die ist immer weh, ma bi doa bau. Da wei ga, Shemuela bedeutet bia ne, bian tamme pschela. Jare ma tu cho pschayare ka la re shi. Jima kuna bio de lobe, pjad kena jima rogo bong duen ne. Halleluja. Pjad kena jima rogo tu jau si jene transformation. Chete Pawago Yala Poyandra Lama Pontwin Baby Piat came chete. A Dawe Pontwinji and Mumu Kayare. Jamari Bate Chendi. Dawe Tala Poyandra and Yeran Pontwinjin Kayare. Dawe Bate Machilo Pontwinjin Kayaram Ho. Bate Shilo Pontwinjin Kayar. Piova, my Bate Shilo Pontwinjin Kayara Chete. Hallelujah. But do a better mouth on to Jomiare Yapalis or Goliane to Dayar. Golia Idrilal Relasting Core Tokama. Luria tenara, Jandu, a gigi net tureka, Dawe shown below Luria tenara. Jo Luria letunji, had to do a siwa jani, be not to siwa jani, to show no metene. Jandu a yanjilo. Then show no melo metemane. Then piantana in a quimpiakin don't be my pete. Jova, every bait they go now, piak can be there. Hallelujah, hallelujah. Ame, tomorrow the below a chima, Jandu rene, jinsaya, jinsaya. Pietanari tame up the entire line in a winning or yet to guru, Jamari at Hedema, sheet happy dapshed. A jin sima. Now wake up Goliaco. Lay Bibo, but Bibo yonder majoza. Goliaco, men a chin sign, jin sign boy and dress some pieta. A cook alama temple of Pietanari in a Joni Ale, Jamama Thiu, that may chop beat a pomo, Missinzane. Top Bibo le Missinzane. Piane at to do jin sima. Say it, Haba. Kalau tempe ya me build deh sih, ni build deh go ciba, wengkah ma, ngadi enak kan ngapi nai me, di mida kan ngapi nai me lo wengkah ma, ame, ni tu lo ade ngaji deh, payah kan tauba me lo yong ciba, lo ade alok go tua shaba, payah kan mian ada pi me lo yong cibi lo alok shaba, account zon alok payah kan tengok pi lah ma pi deh. Ame, lo ade lo resi phone call ciba, alok lo the last ura phone call ciba. Piat kan tengok account zon, tau pun bayi mah piat eh. Jauh biro ngah bil deh, macam macam mu, ngah jauh deh so biro ikhlan ni deh mah. Ama ikhlan ni deh mah dia outen nebi angin nebo yang deh piat kan lo masih bu piat eh. Kali alam yo belau cima deh yang tu bay cunya cunya, biar tala ba, yang sai mah. Piat kan tegur deh tempat mah sih deh. Piat yang mian deh ngah apa mah sih. Luriya kali ane yang sai ni kat tengok show me lo tempe me, dah wika me show mu biar tala deh. Asal mak goliye gangu kain biru, ambuye kangkere. Eri kama luriye
Twitch or Jinkayar, Sholu Tano, Dawe a town down. Ame, Goliak Papilla Ziletilla, Dawe go Aumin Jimpede Dupilla Zira. Ame, Hallelujah, everything in Pietanaga, then go Aumine Dupilla Zira. A good Johnny Yare a Kakariga, then go Aumine Dupilla Zira. Below it in cat and cat, below it in some show neighbors, Eradi Aloma thing is suit as Edi Pilama. Ame, or celebrate Jin Saima. I be jenny. Then me dinia mabe, dawiga meyatuaba. Dawiga yendu a sicker golia maho. Dawi yendu a sicker sholupit. Golia ga ta cave tayin, theatre. The lule yard. Pablo lizzo to a tapa, a muta pite at rajang. The lule yard. Then me sholua jarro, paya lu, paya bait tay tara. Shemuila go and bait tay kera. Bede tare lura to do tilo mea. Tanule mea. Dame kata, show lua to the chain on light than it up. Sakona nijare, show lu dawe go tapu yandra chozar. Ne nya, sit that yane chine tuna who lie bido. Bama bong bong, lila, tore to a lie, gure to a gure lie. Mrs. Zajiba. ตะคาเตยมาอโชหลูเรียเปียเมเสียมาสาระเปียวรอลวยดาบ่เปยตนาจုံยินสายไล่ปาโชโตเปยตนาเรียเตยเนี่ยยินสายย่าดาบ่ฮู้นิดๆฉียินสายย่าดาโชหลูเรซอยิงตรุเยมิตาซูเยเปยตนาสุตะคาตองไล่ยงเนี่ยไม่ปี่เลยตวาดาดิชิดิมาตะเกซานาบาเรอโชหลูเรียเบรคทรูโลชินเนี่ยแต่แมอโชเบรคทรูเรียอฉิงเนเนจาดาเด ดาเมมะลามาร่อมะโหอฉิงยูนี่ดาဖြစ်တယ်အာမင်အဲ့တော့ဒါဝိတ်လို့မျိုးပေါ့သူရဲ့ပြည့်တနာကတည့်ရမဟုတ်ဘူးတလမဟုတ်ဘူးတနှစ်မဟုတ်ဘူးစေနဲ့ချီနှစ်စေနဲ့ချီစေစုနှစ်တစုကြော်တဲ့အထိနေ့တိုင်းကြုံတွေ့နေရအဲ့ကျွန်မပြောပြခြင်းနဲ့ကျွန်မတို့ဒီ ပြန်ထဖို့လိုတာပြည့်တနာတစ်ခုကြုံမှတစ်ခါပြန်ထတာမဟုတ်နေ့တိုင်းပြန်ထဖို့လိုတယ်ပြောပါဦးနေ့တိုင်းပြန်ထရမယ်နေ့တိုင်းမှာပြန်ပြီးတော့ငါဒီပြည့်တနာကနေအောင်မြင်မယ်ဆိုရဲယုံကြည်ခြင်းနဲ့ပြန်ထဖို့လိုတယ်ဟာလေလုယာဟာလေလုယာဘယ်နှစ်နှစ်ကြာရင်ကြာပါစေဒါမဲ့နေ့တိုင်းမှာဖခင်ရဲ့အထဲမှာအာယူပြီးတော့ဖခင်ရဲ့အတူတူငါဒီနေ့ရက်ကိုရင်ဆိုင်မယ်ဟုတ်တယ်အပြောင်းလဲတွ
bien tame. Hallelujah. အဲ့တော့ကျမတို့ဒီတခါတည်းမှာတိုက်ပွဲတွေကကိုထင်တာထက်ကြာနေတတ်တယ်။ဒါပေမဲ့အဲ့ဒီအထဲထဲမှာဖျားခင်ကတင့်ကိုဒုတိယအစဉ်ဘိသိက်ခြင်းကိုပေးမှာဖြစ်တယ်။မတူတော့ဘူး။ပထမအစဉ်ဘိသိက်ခြင်းနဲ့မတူတဲ့ဒုတိယအစဉ်ဘိသိက်ခြင်းကကြာရှည်တိုက်နိုင်တဲ့ဘိသိက်ခြင်းတော့မပေးမှာ။ပထမအစဉ်ဘိသိက်ခြင်းကတော့တခါတိုက်ရင်အောင်မြင်တဲ့ဂေါ်လျက်ကိုတိုက်တဲ့ဘိသိက်ခြင်း ဒါပေမဲ့ဒုတိယဘိသိက်ခြင်းကတော့ဘယ်လိုဘိသိက်ခြင်းလဲသိလား။အဲ့ဒီတိုက်ပွဲမှာအောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေသင်ဟာကြာရှည်တိုက်နိုင်တဲ့ခံနိုင်ရည်ရှိတဲ့သူဖြစ်လာလိမ့်မယ်။ကျမလွယ်တဲ့ပြဿနာတွေဖြေရှင်းနိုင်တဲ့သူတွေအထင်မကြီးဘူး။ဒါပေမဲ့ခက်တဲ့ပြဿနာတွေအရန်ကြာတဲ့တိုက်ပွဲတွေကိုယင်ဆိုင်ပြီးတိုက်နိုင်တဲ့လူတွေကိုတကယ်လေးစားတယ်။ဒီမိတ်
ဆိုအဲ့ဒီအရာတွေကိုသင်ကနေ့တိုင်းမှာအာယူပြီးတော့အဲ့ဒီအရာတွေကိုသင်ပြန်တွန်းလှန်နေတာဖြစ်တယ်။အာမင်သင်ထဲမှာ resistant ဖျားထည့်ပေးတယ်ခန္ဓာကြီးခွန်အားကိုထည့်ပေးတယ်သင်ရဲ့အထဲမှာဖျားသခင်ကိုယုံကြည်စိတ်ချမှုရှိတဲ့နှလုံးသားကိုဖျားသခင်ထည့်ပေးတယ်အဲ့ဒါဘယ်သူမှလူယူလို့မရဘူးဖြစ်တယ်လူရဲ့သင်ကိုကြည့်တဲ့အခါမှာသိတယ်အဲ့လူဟာခိုင်မာတဲ့သူဖြစ်တယ်အဲ့လူဟာတန်မာတဲ့သူဖြစ်တယ်အဲ့လူကယုံကြည်ခြင်းအားကြီးတဲ့သူဖြစ်တယ်ဘယ်နှစ်နှစ်ကြာပါစေဖယားသခင်ကိုတကြိမ်မှ curse မလုပ်ဘူးမကြိမ်စဲဘူးဖယားသခင်ကိုတကြိမ်မှ question မထုတ်ဘူးဖယားသခင်ကောင်းမြတ်တယ်လို့အမြဲတမ်းဝန်ခံနေစေပဲအဲ့ဒုတိယအစဉ်ဘိသိက်ချက်လွယ်တဲ့ပြဿနာတွေဖြေရှင်းနိုင်တဲ့သူဖြစ်ယုံမကတော့တင်ခက်ခဲတဲ့ပြဿနာကြာမြင့်တဲ့ပြဿနာတွေကိုပါရင်ဆိုင်နိုင်တဲ့ဘိသိက်ချက်
Yalama Pshede. Piwa nga jin sign I ne bade chen yalame. Ngapian tame. Ne daima ngapian tame. Hallelujah. Amen. Tatia anine. Dawiga, dilum kala pi doareka. Tu sholu light tade. Tamatea jaro, sholu te buyan rapshilare. Sholu te doare a kama. Dawiga, itre la lurio, o so buyan rachin yalar. Me piara tuo. A yinzon babe at the lace rock. Yuda at the moon will be at. Yuang, Yuda, the mule will be at. Allah, I wrote, to care on pure mess with Idri Lama, Sun Nanwe, she day, Yuda, the new ways with, to a cadillo, Sun the boom, the boom, and peas on the Cholurele, Quaypoa, the darim, a pia pit had a cadillo in Yai, she day. To me, a myai and the cool babies on the day. I may eat a chain eat him at my room. Balloons, I am. Cholure. ကိုဘွားတက်တာတွေမှာဘရိတ်ထရူတွေရချင်တယ်အဲဘရိတ်ထရူကအပြည့်စုံမရသေးဘရိတ်ထရူနည်းနည်းလေးပဲရသေးတယ်အဲ့လိုအချိန်ဒီမှာမိတ်ဆွေရောက်နေသလားဟုတ်တယ်သင်ရတဲ့တဏှာတော့သင်ကြော်ဖြတ်နိုင်ခဲ့ပြီဟုတ်တယ်သင်ဟာဇွဲနဲ့ပဲရှိတယ်ခန္ဓာရည်ရှိတယ်ယဉ်ဆိုင်နိုင်တဲ့ဘိတ်သိမ့်ချင်းသင်ရအထဲထဲမှာရှိတယ်ဒါပေမဲ့ဘရိတ်ထရူတော့အများကြီးမရသေးဘူးဆိုရင်အဲ့ဒီအစ်စင်
तू ओ सो यार इतने लालू ठेगा ने तनुए पे डे यूरा म्यू ने तू ओ सो यार हे ब्रो मत तू ओ सो रे का हे ब्रो सो रे म्यू ये अधे भी आप भाले सो एसोसिएशन लो अधे भी यार प्यो बाओ एसोसिएशन एसोसिएशन सो रागा अच्छा विंजे सक्के अन्नंजे कमिटमेंट अधे भी यार अरो चमारो दी चमारो तो तारे मा breakthrough ကိုကျမတို့အများကြီးလိုချင်တယ်ဒါပေမဲ့ဖခင်ကိုအနှံထားတဲ့အရာတွေရှိဟေဘရုံလိုမျိုးနေရာဖခင်ကိုအနှံထားတယ်အဲ့ဒီနေရာမှာကျမတို့ကိုဖခင်ထံကနေရတဲ့အနှံခြင်းခံရတဲ့အရာကိုသစ္စာရှိရှိနဲ့ဆက်ပြီးတော့အုပ်ဆုံးနေဖို့လိုတယ်အာမင်နေ့တိုင်းမှာပြန်ထပြီးတော့ငါ့ကိုဖခင်ကဒီအရာကိုပေးထားတယ်ဟုတ်တယ်တင်လို့ကျင်တာတော့အသင်းသားတပေါင်းရှိတဲ့အသင်းတော်ဒါပေမဲ့လောလောဆယ်မှာတင်းရဲ့အသင်းတော်မှာအသင်းသားတရာပဲရှိတာဖြစ်ကောင်းဖြစ်လိမ့်မယ်အဲ့တော့တင်းရဲ့ Hebrew ဖြစ်တယ်အဲ့တော့တင်းရဲ့ Judah မျိုးနွယ်ဖြစ်တယ်ဒါပေမဲ့အဲ့ဒီမှာတင်းဟာလက်မလျှော့ဘဲနဲ့ Hebrew ကနေပြန်မထွက်သွားဘဲနဲ့ Judah မျိုးနွယ်ကမအုပ်ဆိုးတော့ဘူးဆိုပြီးမထားခဲ့ဘဲနဲ့တင်းလုံးရမယ့်အရာတင်းဖျားခင်အနန္ထားတဲ့မြို့ဖျားခင်အနန္ထားတဲ့အလုတ်ဖျားခင်အနန္ထားတဲ့လူတွေကိုသစ္စာရှိစွာနဲ့ဆက်လက်ပြီးတော့တင်ပြုစုနေဖို့ရန်အတွက်ဖြစ်တယ်ฮาเลลูยาဆက်လက်ပြီးတော့ယူရာကိုပြုစုနေဖို့ရန်အတွက်ဖြစ်တယ်ယူရာဆိုတဲ့အဓိပ္ပာယ်ဘာလဲဆိုချီးမွမ်းခြင်းဖယားခင်ကိုငါချီးမွမ်းမယ်လို့အဓိပ္ပာယ်ရတယ်အကျွန်တော်ကိုဖယားပေးထားတဲ့အနန္တထားတဲ့အရာတွေကိုကျေးဇူးတော်ချီးမွမ်းပြီးတော့ဆက်ပြီးတော့လှုပ်ဆောင်နေဖို့ဖြစ်တယ်အဲ့တင့်ပြန်ထခြင်းပဲအချို့လူတွေကဘဝရက်သေးနေတယ်ဘာမှကောင်းကြီးမရှိလို့မဟုတ်ဘူးသူတို့ရှိနေတဲ့ကောင်းကြီးကိုဘယ်တော့မှကျေးဇူးတော်မချီးမွမ်းလို့အခုလက်ရှိတင်ကိုဖခင်အနန္တထားရတဲ့အရာတွေကျေးဇူးတော်ချီးမွမ်းပါဖခင်ခင်ပေးထားတဲ့မိသားစုတို့ကျေးဇူးတော်ချီးမွမ်းပါဖခင်ခင်ပေးထားတဲ့အလုပ်တို့ကျေးဇူးတော်ချီးမွမ်းပါဟာလေလုယာသင်ရဲ့အလုပ်တို့ကခုံပြီးချီးမွမ်းပါသင်ရဲ့အလုပ်တို့ဖခင်ကျေးဇူးတင်တယ်ပြောပါကိုရောကျွန်တော်ကိုပေးထားတဲ့သားသမီးတွေတို့ကျေးဇူးတင်တယ်လို့ပြောပါကိုရောကျွန်တော်ကိုပေးထားတဲ့လုပ်ဖို့ဆောင်ဖက်တွေတို့ကျေးဇူးတင်တယ်အာရပါရချီးမွမ်းပါဟေဘရွန်ရဒါဝိကချီးမွမ်းခဲ့တယ်ဒါဝိဟာအဲ့ချီးမွမ်းခြင်းကာလလွန်တဲ့အခါမှာဘုရားခင်ပေးတဲ့ထိုးပေါင်းမှုရလာတယ်။သင်ဟာဘုရားအနန္တထားတဲ့အရာအပေါ်မှာသစ္စာရှိမယ်။ဘုရားအနန္တထားတဲ့အရာအပေါ်မှာချီးမွမ်းမယ်။အဲ့ဒီနေရာထဲမှာစိတ်ပြတ်မှုနဲ့မလဲနေဘူး။ပြန်ပြီးတော့သင်ထလာမယ်။ကျွန်မသိပါတယ်။အဲ့နေရာမှာနေတဲ့ခါမှာတော့သင်လွယ်မှာမဟုတ်ပါဘူး။တိုက်ပွဲတွေအများကြီးသင်ဆင်နွှဲရနိုင်တယ်။ဒါဝိဒ်သည်ဟေဘရုံမှာပဲနေပေမဲ့တိုက်ပွဲတွေအများကြီးသူဆင်နွှဲရတယ်။မိတ်ဆွေသိလား။ဟေဘရုံမှာသူနေပေမဲ့ပြဿနာတွေအများကြီးသူ့ကိုဝန်းရံတဲ့ဖိလိသိလူတွေအချင်းချင်းပြန်လာတိုက်တဲ့အချိန်တွေရှိတယ်။ကျမတို့ဘဝမှာလည်းတစ်ခါလေးမှာကိုယ့်ရဲ့လက်ရှိရထားတာလေးကနင်းနေလေး။ဒါပေမဲ့တိုက်ပွဲမှာမျက်နှာစာတွေကအများကြီးပဲကြုံနေရတာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့မရက်တန်သွားနဲ့။အဲ့ဒီထဲမှာဖះဆက်ပြီးတော့ချီးမွမ်းပါအဲ့ဒီထဲမှာဖះအနန္တထားတဲ့အရာပေါ်မှာဆက်ပြီးတော့သစ္စာရှိပါတခါတည်းမှာဖះကကျမတို့ကိုတတ်ဖို့ရန်အတွက်ဘိသိက်ခြင်းပေးတဲ့ချိန်ရှိတယ်ဂေါလျက်လိုမျိုး
Yanduru. Yeshu Namala Mount Holo Twatwara Nasore Shire. Tapla lo yare. Pio jalo piolo yare. Namita Kadia Maro Chupeta Naria Jamaru Yeshi and Sayare Yari Shire. Sholu Lube. Rame Eri Yari Jinsain and a bait chim Payakin Pijane. Rame Eri liver mavin be the Tatia liver. Payakin at Jamaru good. Top how mu a drap bait chim Pijane. Yanduru thought a bait chim ho. Can I bait chim ho? Two pound mood, bait they chin, Piakin Pajan. Every bait they chin are a chim one gene at Dudu Lari. Chim one young at two pound chingo, you sound Lari Yapjede. It three last son and noego, Mayakin. Three a cadillo, a pier a song, Mayakin, Dawig a bow in yale, Zuro. Chim one gen, mune, pite, you ram mune go to in yard. Hallelujah, I may be wrong, not him a chim one gen she. Hallelujah, chim one gen she a drap, Majakima. ပြည့်ပြည့်စုံတဲ့ဂရီတော်တွေကိုငါပိုင်ဆိုင်ရတော့မှာဖြစ်တယ်ပြောပါအောင်ကျမတို့ဒီပြောပါအောင်ပြည့်ပြည့်စုံတဲ့ဂရီတော်တွေကိုငါပိုင်ဆိုင်ရတော့မှာဖြစ်တယ်ဘာဖြစ်လို့ဆိုတော့ငါရဲ့အထင်မှာချီးမွမ်းခြင်းရှိတဲ့အတွက်ကြောင့် ပေးသိပ်ဖြစ်လာစေ။ကျမ်းစာထဲမှာကျမတို့အဲလိရှဘတ်ဆိုတဲ့အမျိုးသမီးတမန်သက်မှာကျမတို့တွေ့နေရတယ်။ယောဟန်ရဲ့မိခင်။အဲလိရှဘတ်ဆိုတဲ့အဒီပဲပရေးစ်လို့အဒီပဲရတယ်။အဲလိရှဘတ်ကယောဟန်ကိုဝန်ဆောင်ထားတဲ့အခါဂျေဇုရောချီးမွမ်းတဲ့သခြင်းတွေကိုသူကစိုးခဲ့တဲ့အမျိုးသမီးဖြစ်တယ်။ချီးမွမ်းတဲ့လူကအမြဲတမ်းယောဟန်ဆိုတဲ့ယောဟန်ရဲ့အဒီပဲကပါလဲဆိုညွန်ပြတော်သူ ယေရှုကိုညွန်ပြမယ်သူဖြစ်တယ်။အာမင်။ချီးမွမ်းတဲ့လူထဲကဘာမြင်တယ်ထွက်လဲဆိုညွန်ပြတဲ့သူထွက်လာတယ်။သင်ချီးမွမ်းနေဆိုပြဿနာတွေရဲ့အဖြေကိုညွန်ပြတဲ့သူဖြစ်လာလိမ့်မယ်။အချို့လူတွေပြဿနာကြုံရတယ်။ပြဿနာကြုံရတာချင်းအတူတူအချို့ကလမ်းမမြင်ကမ်းမမြင်ကြုံနေရတဲ့လူတွေရှိတယ်။ပြဿနာတွေထဲမှာစိတ်တကြပြီးတော့လုံပါပါနေတဲ့သူတွေရှိတယ်။အဲ့မဲ့အချို့ကတော့ပြဿနာကိုကြုံရတယ်ဒါမ
ာစိတ်ချမှုရှိတယ်။ဘာကြောင့်လဲဆိုသူကအမြဲတမ်းချီးမွမ်းနေတဲ့အတွက်ကြောင့်ချီးမွမ်းတဲ့သူရဲ့အထေးထဲမှာလမ်းညွန်ပြပေးခြင်းခံစားရတာဖြစ်တယ်။ hallelujah ချီးမွမ်းခြင်းကထွက်မြောက်ရာလမ်းကိုဖွင့်ပေးတာဖြစ်တယ်။ hallelujah အာမင်အဲ့တော့မိတ်ဆွေသင်နဲ့ကျမဖခင်သခင်ကျေးဇူးတော်ကြောင့်ဒီအချိန်လေးထိပို့ဆောင်ခြင်းကိုခံရတာဖြစ်တယ်။အခုလက်ထဲမှာဟုတ်တယ်ကျမတို့ရထားတဲ့ထိုးဖောက်မှုကအပြည့်အဝတော့မဟုတ်သေးပေမဲ့ကျမတို့ရထားတဲ့အရာအားလုံးကဖခင်ကြီးကောင်းမြတ်ခြင်းတသက်ပဲဖြစ်တယ်။ကျမတို့ရထားတဲ့ ministry တွေကဖခင်ကြီးကောင်းမြတ်ခြင်းဖြစ်တယ်။ကျမတို့လက်ထဲမှာရှိရင်မိသားစုတွေကဖခင်ကြီးကောင်းမြတ်ခြင်းဖြစ်တယ်။ကျမတို့ရထားတဲ့လွတ်လပ်မှုတွေကဖခင်ကြီးကောင်းမြတ်ခြင်းဖြစ်တယ်။အာမင်ဒါကြောင့်မလို့ဒီအရာတွေအတွက်ကျေးဇူးတော်ချီးမွမ်းပါထပါချီးမွမ်းပါဖခင်ကိုကောင်းချီးပေးပါသင်ကိုတွန်းချတဲ့ပြဿနာတွေထဲမှာခေါင်းငုံခံပြီးတော့မနေလိုက်နဲ့သင်ကိုသူပစ်ချရင်သင်ပြန်ပြီးတော့ထလာပါပြန်ပြီးတော့ဖခင်ရဲ့တကိုးတော်ကိုယုံကြည်ပါဖခင်ကိုအားရပါရချီးမွမ်းပါဖခင်ရဲ့နာမကိုကောင်းချီးပေးပါအာမင်ဟုတ်တယ်ပြဿနာဆိုတာလောကမှာလူတိုင်းကြုံရတယ်အေလိယကြုံရတယ်အေလိယတည့်ရမှာဘာလာပရိုဖက်တွေသူစိန်ခေါ်တယ်ဟာတော့450အဲ့ဒီနေရာမှာဘာလာပရိုဖက်တွေကိုသူတတ်ခဲ့တယ်ဘာလာပရိုဖက်တွေကသူ့ကိုရှုံးနှိမ်ခဲ့တယ်ဒါပေမဲ့နောက်ရမှာအေလိယဘာဖြစ်လဲသိလားစိတ်နဲ့ကြပြီးတော့ဂူထဲမှာဖခင်ကိုတော့ပြောတယ်ကိုတော့ကျွန်တော်သေချင်တယ်အောင်မြင်မှုကြုံပြီးတော့စိတ်နဲ့ကြမှုတွေကြုံရလားကြုံရတယ်တခါတည်းမှာပြဿနာတွေကကျမတို့ကိုတွန်းချလိုက်လို့ကျမတို့လဲကျသွားတဲ့အချိန်တွေရှိတယ်ဒါပေမဲ့အဲ့ဒီနေရာမှာမရက်လိုက်နဲ့အဲ့ဒါသင်ရဲ့အဆုံးမဟုတ်ဘူးအေလိယဂူထဲကနေပြန်ထွက်လာဖို့ဖခင်ကခေါ်တယ်အေလိယအဲ့နေရာမှာမင်းဘာလုပ်နေရလဲထွက်လာခဲ့လို့ဖခင်ကပြောတယ်အာမင်ဒါပေမဲ့ကျမတို့လည်းဖခင်ကအဲ့ဒီဆုံးရှုံးမှုအဲ့ဒီအားငယ်မှုတွေထဲမှာမနေစေချင်ဘူးပြန်ထွက်လာစေချင်တယ်ကျမတို့ရဲ့အထဲထဲမှာရှိနေတဲ့ယေရှုကပြဒနာတွေအားလုံးကိုအောင်မြင်တဲ့ယေရှုဖြစ်တယ်ဒီအချိန်မှာဟုတ်တယ်ကျမတို့တွေစိတ်ပိုင်းဆိုင်ရာမှာဖိအားအရများပါတယ်မြန်မာပြည်ရဲ့ဖြစ်ပျက်နေတဲ့အချိန်တွေကြောင့်မနဲ့မနဲ့မိုးလင်းလို့ရှင်လူအချို့တွေဟာမျောလင်းချက်မဲ့နေဒီနေ့ရောငါတို့အောင်မြင်မလားငါတို့ရဲ့အရေးတော်ဖို့အောင်မလားအချို့လူတွေလည်း COVID-19 ကြောင့်မို့လို့နိုင်ငံအသီးသီးမှာကျမတို့မလေးရှားမှာဆိုရင် COVID-19 ကြောင့်အပြစ်မထွက်ရဖိအားအရများတယ်နေ့တိုင်းအိမ်ထဲမှာပဲနေရတဲ့ခါFacebook တွေပါတွေတုံးတဲ့ခါမှာကြတော့လေမြင်ရတဲ့မြင်ကွင်းတွေကတနက်ပြစ်တာတွေစိတ်မကောင်းစရာတွေမတရားမှုတွေမြင်ရ
လူတွေ mentally stress out ဖြစ်တယ်စိတ်ပိုင်းဆိုင်ရာမှာဖိအားအရမ်းများတယ်ဒါပေမဲ့ကျမအားပေးပါရစေဒီအချိန်မှာဒီတိုင်းပဲအဆုံးမတက်လိုက်နဲ့ပြန်ထလာပါပြန်ထလာပါပြောပါအောင်ငါအချိန်မှာပြန်ထနိုင်တဲ့ဘိတ်သိက်ချင်းရှိရယ်ပြန်ထနိုင်တဲ့ဝိညာဉ်တော်တကူတော်ရှိတယ်ယေရှုကိုတည်ခြင်းကနေထမြောက်စေတဲ့ဝိညာဉ်တော်ရဲ့တကူတော်ငါရဲ့ပြဿနာတွေထဲနဲ့ငါ့ကိုပြန်ထလာစေမယ်အာမင်ငါရဲ့နှကမ်းမှာချီးမွမ်းခြင်းတစားငါဆင်မယ် hallelujah အဲ့တော့ပြန်ထဖို့ရန်အတွက်ဆုံးဖြတ်ပြီးတော့ဒီအချိန်လေးထဲမှာချီးမွမ်းရအောင်အားလုံးကိုအားပေးကြတာဖြစ်တယ်အာမင်ကျမလည်းအတူတူဆုတောင်းရအောင်ပြဿနာတွေဟာတင်းရဲ့အဆုံးမဟုတ်ဘူး။ဘုရားကိုပြောကိုရကျွန်တော်ဒီပြဿနာတွေထဲထဲမှာချီးမွမ်းနိုင်တဲ့နှုတ်ကိုပေးပါ။ပြဿနာတွေထဲမှာပြန်ထနိုင်မယ်ဆိုရဲယုံကြည်ခြင်းကိုပေးပါ။ဟာလေလုယာကျွန်မနဲ့အတူဆုတောင်းရ။ဟာလေလုယာခါရာမရှိရီအန်ဒါလာဘရေဒေဒေဟေရီအန်ဒါလာဘရှိရီအန်ဒါလာဘခေရာဘစေခါရာမရှန်ဒါရိုပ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 ိုခီရီအန်ဒါလာဘစီရီအန်ဒါလာဘစေခေကျွန်တော်ဟာဒီနေရာမှာရက်တက်နေမဲ့သူမဟုတ်ပါဘူးကိုရီးယား transformation process ထဲမှာရှိနေတာဖြစ်ပါတယ်ကျွန်တော်ကိုရောဟာပြုတ်ပြင်းပြီးပြောင်းလဲပြီးသစ်မီသစ်ပို့ဆောင်နေတော့ကြောင့်ယေရှုတော်ကိုချီးမွမ်းတယ်ဟာလေလုယာလာမယာခါရီအန်ဒါလာဘစေခေရီဘာရာမရှိရီအန်ဒါလာဘကိုရောဆက်လက်ပြီးတော့ပုံသွင်းအဲ့ဒီပုံသွင်းတဲ့သင့်ချင်းစီတိုင်းမှာကိုရောပေးထားတဲ့ဘိတ်သိက်ချင်းကိုတိလျက်ကိုရောပေးထားတဲ့ဘိတ်သိက်ချင်းကိုယုံကြည်လက်ပြန်ထလာတဲ့သူတွေဖြစ်စီပါဖခင်ကပြောတဲ့တင့်ထဲမှာလိုအပ်တဲ့ဘိတ်သိက်ကိုငါပေးထားတယ်ပြန်ထလာပါငါသားပြန်ထလာပါငါသမီးအိုးတင့်ရဲ့အထဲထဲမှာခန္ဓာရည်ခွန်အားကိုငါပေးထားတယ်တင့်ရဲ့အထဲထဲမှာကုမပေးမဲ့ဝိညာဉ်တော်ကိုငါပေးထားတယ်အိုလာပါယာခလာမစီတလာပါရေတေလူတွေရဲ့ rejection ကြောင့်မကြောက်နဲ့လူတွေရဲ့အသင်ကိုတွန်းချတဲ့အရာတွေကြောင့်မစိုးရိမ်နဲ့သင်မဆုံးရှုံးရဘူးပြန်ထလာပါသင်ပြန်ထခြင်းလေဆိုထနိုင်တဲ့တကိုးတော်ကသင်အတွက်ပေးထားတယ် hallelujah la ba ya khala ma se ke ကိုတို့သူတို့ကိုပြန်လဲပြီးတော့ဝိညာဉ်ရေးရမှာပြန်လဲ position ယူစေပါကိုတို့ယူစေခြင်းနဲ့နေရာမှာမတက်ရက်လာတဲ့သူတွေဖြစ်စေပါ giants တွေကဲ့သို့ဝိညာဉ်ရေးရမှာခွန်အားပြည့်တဲ့သူတွေကဲ့သို့မတက်ရက်လာစေပါ la ma ra ba sha tha la ba re de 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 la ma yan da la ba ပြဿနာတွေထဲမှာကြွေးကြော်တဲ့သူတွေဖြစ်စေပါပြဿနာတွေထဲမှာချီးမွမ်းတဲ့သူတွေဖြစ်စေပါပြဿနာတွေထဲမှာကိုရောကိုကောင်းချီးပေးတဲ့သူတွေဖြစ်စေပါကိုရောကလမ်းဖြစ်ပါတယ်လမ်းမရှိတဲ့နေရာမှာလမ်းကကိုရောပဲဖြစ်တယ်ကိုရောရှိနေသေးသေးလမ်းဘယ်တော့မှမပြောက်ပါကိုရောရှိနေသေးသေးကျွန်တော်တို့ဘယ်တော့မှမဆုံးရှုံးပါကိုရောရှိနေသေးသေးမျောလင့်ချက်ရှိနေပါသေးတယ်ကိုရောရှိနေသေးလို့ကျွန်တော်ကိုရောကိုချီးမွမ်းပါတယ်ဖာအိုးကျမတို့အတူတူကချီးမွမ်းရအောင်ဖခင်ရဲ့နာမကိုကောင်းချီးပေးရအောင်ကိုရောဒီကောင်းမြတ်တဲ့ဖခင်ကိုရောဒီကြီးမြတ်တဲ့ဖခင်ထိုးပေါင်းမှုတွေကိုပေးတဲ့ဖခင်ကိုရောကအစနဲ့အဆုံးဖြစ်ပါတယ်ကျွန်တော်ဘဝကိုကိုရောကစီမံခန့်ခွဲတဲ့သူကိုရောလက်တော်ကိုကျွန်တော်ယုံကြည်တယ်ကိုရောအကောင်းဆုံးအကျင့်စီများကိုကျွန်တော်ရဲ့အမိဝမ်းထဲမှာရှိနေတဲ့ချိန်မှာပဲလေကျွန်တော်တတ်မှတ်ပေးပြီးသားဖြစ်ပါတယ်ဟာလေလုယာကိုရောကိုယေရှုတင်တဲ့အဖာကိုရောကိုယေရှုတင်တယ်ဒီအချိန်ဒီမှာကျွန်တော်တို့မရက်တန့်လိုက်ဖင်းနဲ့ပြန်ထလာတဲ့သူတွေအယောက်ချင်းစီတိုင်းကိုဖြစ်စေပါမိကြောင်းတရေဝိညာဉ်ကိုနှိုးဆော်ပေးပါမိကြောင်းတရေဝိညာဉ်ကိုကိုရောမြင့်တင်ပေးပါမိကြောင်းကိုရော lift up their souls oh god lift up their spirit oh god through your attention and when you go to mien tin pay ba ko ro ne pyan le ni kat se ba pyan le pi lo khon a ne pye wa le ko ro than ko la nai ne du re phit se ba la nai ne du re phit se ba ri tha la ma shi kha la ba re tha la ba se ke သူရဲ့ဝိညာဉ်ထဲမှာခန္ဓာရဲ့ခွန်အားတွေထည့်ပေးပါသူရဲ့ဝိညာဉ်ထဲမှာဟိုကိုရရဲရင်တဲ့နှလုံးသားတွေရင်ဆိုင်ရတဲ့နှလုံးသားတွေကိုရောပေးတော်မူပါလာမရီတာလာမရေတေနေ့တိုင်းမှာပြန်ထတဲ့သူတွေဖြစ်စေပါဖာကျွန်တော်တို့နေ့တိုင်းမှာပြန်ထမေဆိုရစိတ်တဘောပေးတော်မူပါဖာကိုရောကိုယေရှုတင်တဲ့ဘုံကြီးချင်းဂုံပြုချင်းအလုံးစုံကိုရောကိုပေးအပ်ပါတယ်သူတို့ရဲ့တတ်တာများကိုစက္ကန့်အနဆုတောင်းတဲ့အခါမှာယေရှုဖခင်နာမ၌ဆုတောင်းပါတယ်ဖာအာမင်